2018 ဘာသာနှစ်အတွင်းမကွေးတိုင်းဒေသကြီးအသွင်းမှာရှိနေတဲ့ပညာရေးအဆောက်အဦးတွေစံချိန်စံညွန့်ပြည့်မီရေးနဲ့အချိန်မီပြီးစီးဖို့အရေးအတွက်စစ်ဆေးရေးနဲ့ကြီးကြပ်မှုကော်မတီတို့ကစီမံချက်ချဆောင်ရွက်နေပါတယ်ဥပဒေဖိတ်တရေပေးပို့ထားပါတယ်ခင်ဗျာ မကွေးတိုင်းဒေသကြီးလွတ်တော်စီဝေပစ္စမနစ်ဖြစ်တဲ့ဇူလိုင်လ9ရက်နေ့မှာတောင်တွင်းကြီးမြို့နယ်အမှတ်1တိုင်းဒေသကြီးလွတ်တော်ကုစရယ်ကပညာရေးဆိုင်ရာအဆောက်အဦးများရေသွေးပိုင်းကောင်းမွန်မှုအာမခံချက်ရရှိရေးတရှိလိုကြောင်းမေးမြန်းထားတာကိုတိုင်းဒေသကြီးလူမှုရေးဝန်ကြီးကဖြေကြားခဲ့တာပါတက်ဆိုင်ရာမြို့နယ်အတွက်တွတ်တော်၃ရက်အားနာယကထားယူမြို့နယ်အုပ်ချုပ်ရေးမှုမြို့နယ်စီမံသားရေးအဖွဲ
ဒီစာရေးလုပ်ငန်းတိကျမှုကောင်တီကလည်းတိကျမှုဉာဏ်နဲ့စီမံချက်ဆောင်ရွက်နေရှိပါကြောင်းတိကျပါတယ်။ရေးသွေးစစ်တဲ့ကုမ္ပဏီတွေနဲ့စည်းစိမ်အဖွဲ့ကပြီးခဲ့တဲ့နှစ်ကဘယ်လိုစစ်ဆေးသွားခဲ့တယ်ဆိုတာမသိရသလိုရေးသွေးမပြည့်မီတဲ့အကြောင်းတွေကိုတွေ့နေရတဲ့အတွက်အခုလိုမေးရတာလို့ဆိုပါတယ်။ကျွန်တော်ကလူငယ်မကြမ်းမှဒီကြီးမားတဲ့အမှားတစ်ခုအထိကျွန်တော်တို့ရောက်လို့မရတယ်ရှ
ပြည်သူ့ကိုမီလီနေတယ်ပြည်ထောင်စုကိုရှိရင်သူတို့ဘယ်လိုစစ်ဆေးသွားနေလဲဆိုတာကိုကျွန်တော်တို့တွေ့တယ်စစ်ဆေးနေအဲ့ဒီကချူစီခွဲနေတယ်ဘယ်လိုစီမံဆောင်ရွက်သွားတော့ဆိုတော့ကျွန်တော်တို့တွေ့ရတော့ကျွန်တော်တို့တောင်ကြီးမြို့နယ်မှာလည်းအထင်ရှားနေကျွန်တော်တို့ပူးပေါင်းပြီးတော့ကျွန်တော်တို့ဆောင်ရွက်ခဲ့ရတာရှိပါတယ်အဲ့တော့ခုလိုဟိုဘက်မှာဒီချူစီကိုမီလီနေတယ်ပြည်ထောင်စုကိုရှိရ